မင်္ဂလာပါရှင်ကျမတီကပါဒီနေ့ဖော်ပြပေးခြင်းတဲ့တဲ့အကြောင်းအရာကတော့မိုးလေဝသသုတေသီအွန်လိုင်းကတော့စက်တင်ဘာလ10ရက်နေ့9ရက်နေ့ဒီမှာနှစ်ရက်အတွင်းမှာတော့48နာရီအတွင်းမိုးများနိုင်တဲ့ဒေသတွေဖြစ်တဲ့တရင်းနိုင်တိုင်းကရင်ပြည်နယ်မွန်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းအေရီတိုင်းရှမ်းပြည်နယ်မန္တလေးတိုင်းစကိုင်းတိုင်းရခိုင်ပြည်နယ်တောင်ပိုင်းဒေသတွေမှာ48နာရီအတွင်းရွာသွန်းနိုင်မဲ့မိုးရေကြိမ်စုစုပေါင်းအခြေအနေပြမြေပုံကိုဖော်ပြလာခဲ့ပါတယ်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့မြောက်ပိုင်းတွေမှာတော့မိုးလုံများနိုင်မဲ့တောင်ကြားရေလျက်တပြဲရေကြီးတာတောင်ပြိုတာမြေပြိုတာစတဲ့ဖြစ်စဉ်တွေဖြစ်လာနိုင်တာကြောင့်အထူးသတိထားကြဖို့လိုမယ်လို့လည်းဆိုပါတယ်စက်တင်ဘာလ6ရက်မနက်10နာရီမိနစ်20မှာတော့တိုင်ဖုန်းရှာကီရဲ့အရှိပြားပိုင်းကဟိုင်နန်ကျွန်းကိုစပြီးထိနေပြီးဒီနေ့ညပိုင်းလောက်မှာတော့မုန်တိုင်းတစ်ခုလုံးဟိုင်နန်ကျွန်းကိုကျော်ဖြတ်ပြီးဖြစ်မယ်လို့ခန့်မှန်းထားပါတယ်အခုချိန်မနက်10နာရီမိနစ်20မှာတော့မုန်တိုင်းပဟိုအနီးလေတိုင်နှုန်းကလည်း130အောက်ကိုတဖြည်းဖြည်းရောကျလာပြီဖြစ်တဲ့အကြောင်း real time damage ချက်မှတွေ့ရတယ်လို့ဆိုပါတယ်ဒါပြင်စက်တင်ဘာ6ရက်မနက်9နာရီမှာတော့ကတ္တကိုရီဘူလေတိုင်နှုန်းဟာ 149.6 mbh ဗဟိုအနီးလေတိုင်နှုန်းပြန်တက်လာကြောင်းတွေ့ရတယ်လို့ဆိုပါရယ်။ဒါပြင်မိုးလေဝသစုစုဆောင်ကလည်းစူပါတိုင်ဖုန်းရာဂီကတော့လွန်ခဲ့တဲ့10စုနှစ်တည်းအတွင်းဟိုင်နန်ကျွန်းကိုဝင်ရောက်တိုက်ခတ်မဲ့အပြင်းထန်ဆုံးတိုင်ဖုန်းဖြစ်လာမယ်လို့တရုတ်မိုးလေဝသဌာနကဗုဒ္ဓဟူးနေ့မှာပြောကြားခဲ့ပါရယ်။ရာဂီကတော့ကွမ်တုံနဲ့ဟိုင်နန်ပြည်နယ်မှာရှိတဲ့ကန်ယူဒန်းတွေမှာပုံမှန်လက်ပတ်မှုတွေကိုရပ်တန့်ခဲ့ပါရယ်။စူပါတိုင်ဖုန်းရာဂီမုန်တိုင်းကတော့ဒီနေ့နေ့လယ်ပိုင်းမှာတရုတ်နိုင်ငံဟိုင်နန်ကျွန်းကိုဝင်ရောက်တိုက်ခတ်ပြီးတော့ဟိုင်နန်မြောက်ပိုင်းမှာရှိတဲ့ဟိုက်ကိုဝိန်ချန်းနဲ့ချင်ဟိုင်းမျိုးတွေလေပြင်းတိုက်ခတ်တာရေကြီးရေလွှမ်းနှမြုပ်တာတွေနဲ့ကြုံတွေ့ရနိုင်တယ်လို့လည်းဆိုပါတယ်။ဆက်လက်ပြီးတော့တိုင်ဖုန်းမုန်တိုင်းရာဂီရဲ့အရှင်ကြောင့်နေပြည်တော်အပောင်းတိုင်းနယ်ပြည်နယ်17ခုမှာ9ရက်ခန့်မိုးသည်ထန်ပြီးလေပြင်းတိုက်နိုင်တဲ့အကြောင်းဖော်ပြပေးပါမယ်။လက်ရှိဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်းရာဂီရဲ့အရှင်ကြောင့်နေပြည်တော်အပောင်းဝင်တိုင်းနယ်ပြည်နယ်17ခုမှာ9ရက်ခန့်မိုးသည်ထန်စွာရွာသွန်းပြီးတော့နေပြည်တိုက်ခတ်နိုင်တယ်လို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကစက်တင်ဘာလ9ရက်နေ့ကညနေပိုင်းမှာထုတ်ပြန်ပါတယ်။မိုးစရာရဲ့စက်တင်ဘာ9ရက်ညနေ9နာရီခွဲအချိန်တိုက်ထွားချက်တွေအရလာမယ့်စက်တင်ဘာ10ရက်ကနေ12ရက်ထိနေပြည်တော်စကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းပဲခူးတိုင်းရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးသည်ထန်စွာရွာသွန်းပြီးလေပြင်းတိုက်ခတ်မှုဖြစ်ပေါ်နိုင်တယ်လို့သိရပါတယ်။အထက်ပါရက်တွေအတွင်းမှာမိုးသည်ထန်စွာရွာသွန်းနိုင်တာနဲ့လေပြင်းတိုက်ခတ်နိုင်တာတွေမှာတိုင်ဖုန်းမုန်တိုင်းရာဂီကတော့ဗီယက်နမ်နိုင်ငံကုန်းနေပိုင်းဒေသတွေကိုဖြတ်ကျော်ပြီးတဲ့နောက်ရွေးရှားလာမယ့်အကျဉ်းကျံတိုက်တိုက်တွေနဲ့ဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်း၎င်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းအားနယ်ရှောင်းနေရဲ့အရှင်ကြောင့်ဖြစ်တယ်လို့လည်းသိရပါတယ်။ဒီလိုမိုးသည်ထန်စွာရွာသွန်းတာကြောင့်လေပြင်းတိုက်ခတ်တဲ့အချိန်မှာရေကြီးတာမြေပြိုတာတွေဖြစ်ပေါ်နိုင်ပြီးကုန်းမြစ်ဒေသအနီးမှာနေထိုင်တဲ့သူတွေအနေနဲ့မြေပြိုမှုအန္တရာယ်မြင်းငယ်ချောင်းငယ်အနီးမှာနေထိုင်တဲ့သူတွေအနေနဲ့ရေကြီးရေလျှံတာတွေကိုကြိုတင်သတိပြုကြဖို့မိုးစရာကအသိပေးထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့2024ခုနှစ်စက်တင်ဘာလ6ရက်နေ့ဒီနေ့မှ10နာရီခွဲချိန်ပင်လယ်ပြင်ခီးအတွက်မလို့သာခံမှန်းချက်ကိုဖော်ပြပေးပါမယ်။ဗင်္ဂလားပင်လယ်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားချက်တွေရဗင်္ဂလားပင်လယ်အနောက်လယ်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့ဗင်္ဂလားပင်လယ်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်တာပရာတစ်မြောက်ပိုင်းကန်တော်အော်ရိတတောင်ပိုင်းကန်ကြီမှာဖြစ်ပေါ်နေတဲ့လေပြင်းအားနယ်ရံဝန်ကတော့ဆက်လက်တည်ရှိပါတယ်။အဆိုပါလေပြင်းအားနယ်ရံဝန်ကတော့မြောက်ဘက်ကိုဖြည်းဖြည်းညင်ညင်ရွေးရှားနိုင်ပြီးတော့နောက်24နာရီအတွင်းအားကောင်းသောလေပြင်းအားနယ်ရံဝန်ဖြစ်ကိုလကောက်ဒီကမှတစဉ်နောက်82နာရီအတွင်းဗင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအနောက်ဗင်္ဂလားပင်နယ်ကန်ကြီအော်ရိတပင်နယ်မြောက်ပိုင်းကန်ကြီမှာမုန်တိုင်းငယ် depression ဖြစ်ကိုလကောက်ပုံမအားကောင်းလာနိုင်တယ်လို့ခန့်မှန်းရပါတယ်။ကပ်လီပင်လယ်ပင်နယ်ဗင်္ဂလားပင်လယ်တောင်ပိုင်းမှာမုန်တုံတွေအားကောင်းနေပြီးတော့ကြံပင်လားပင်လယ်မှာမုန်တုံတွေအားသင့်နေရှိနေပါတယ်။ရန်ကုန်ကနေ3နာရီကင်မရာတက်ရှောက်ပင်လယ်ပြင်ခီးအတွက်မလို့သာခံမှန်းချက်ကတော့ဒီနေ့မော်တယ်ကနေနောက်24နာရီအတွင်းမှာနေရာနှက်ပြမုန်ထစ်ချုံရပါမယ်။မြင်တာနေနဲ့ကတော့လေမိုင်မွေရစင်မှာတမိုင်ကန်နဲ့ရေရနေပြီးဟာအနောက်တာမုန်အနောက်တာကိုတနာရီကိုပင်လယ်မှာ15မိုင်ကနေ -10 တခါတရံ35မိုင်ကနေ -40 ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းကြီးပါမယ်။လှိုင်းမြဟာ10ပေကနေ10ပေကရှိပါမယ်။ရန်ကုန်ကနေရခိုင်ကင်မရာတက်ရှောက်ပင်လယ်ပြင်ခီးအတွက်မလို့သာခံမှန်းချက်ကတော့ဒီနေ့မော်တယ်ကနေနောက်24နာရီအတွင်းမှာနေရာနှက်ပြမုန်ထစ်ချုံရပါမယ်။မြင်တာနေနဲ့ကတော့လေမိုင်မွေရစင်မှာတမိုင်ကန်နဲ့ရေပင်လေပင်ဟာတောင်တားမှုနောက်တောင်ကိုတနအိုက်ကိုပေးလမ်းမှာ10မိုင်ကနေ15မိုင်တခါတရံ35မိုင်ကနေ -40 ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းကြီးပါမယ်။လှိုင်းမြဟာ10ပေကနေ10ပေကရှိပါမယ်။ဆက်လက်ပြီးတော့မုန်တိုင်းရွယ်စားအချင်းမိုင်260ကျော်ကနေမုန်တိုင်းမျက်စိချင်း21မိုင်ရှိတဲ့ရာဂီသတင်း update ကိုဖော်ပြပေးပါမယ်။စက်တင်ဘာလ6ရက်နေ့ဒီနေ့မနက်တနအိုက်မိနစ်20ချိန်တိုင်ဖုန်းမုန်တိုင်းကာရကိုရီဖို့တိုင်ဖုန်းဖြင့်ဆက်လက်တည်ရှိနေဆဲဖြစ်ပြီးဗဟိုချက်အနီလေတိုင်နှုန်းကတော့တနအိုက်ကို135မိုင်ကန်ကိုဆက်လက်ရောက်ကြလျက်ရှိပါတယ်။မုန်တိုင်းရွယ်စားအချင်းမိုင်ကတော့260ကျော်ကရှိပြီးတော့မုန်တိုင်းမျက်စိချင်းကတော့21မိုင်ရှိကြောင်းတွေ့ရပါတယ်။တရုတ်ပြည်မှာဟိုင်နန်ကျွန်းမြောက်ဘက်အစွန်ကျော်ဖြတ်ပြီးတဲ့နောက်မှာဗီယက်နမ်ကမ်းခြေကိုဦးတည်ရွေးရှားစဉ်မှာဗဟိုအနီးလေတိုင်နှုန်းဟာတနအိုက်ကို62မိုင်ကန်နှုန်းကရောကျနိုင်တဲ့အကြောင်းဒီနေ့မနက်ပိုင်းအစောပိုင်းခန့်မှန်းချက်မှာတွေ့ရပါတယ်။ဗီယက်နမ်ကမ်းခြေကိုခံဖာမြို့အနီးကနေဖြတ်ကျော်ဝင်ရောက်ပြီးတဲ့နောက်စက်တင်ဘာ10ရက်ည9နာရီကမှာတော့လာအိုနိုင်ငံမြောက်ပိုင်းမှာက
ကိုနေလေပြီအနေကြောင့်ကနေတဆင်အပြော့ပြပြသွားမယ်လို့ခံမှန်းထားပါတယ်။မွန်နိုင်းအချင်းညာတိုက်တိုက်တွေကရှယ်တရီကဒေတာပေါ်ကနေမြန်မာနိုင်ငံအရှိပိုင်ကိုဆက်လက်ဦးတည်ရွေးချယောက်ရှိပြီးတဲ့နောက်ရှမ်းပြည်နယ်မန်လေးတိုင်းကချင်ပြည်နယ်စကိုင်းတိုင်းပေါ်ကဖြတ်ကျော်ကစတေမာလ၁၀ရက်နေ့မှာတော့ဘင်္ဂလားဒေ့နိုင်ငံပေါ်ကိုဆက်လက်ရွေးချသွားမှာဖြစ်တဲ့ကြောင့်မွန်နိုင်းအချင်းညာတိုက်တ
မ်းချက်မှာတွေ့ရတယ်လို့ဆိုပါတယ်ဆက်လက်ပြီးတော့စက်တင်ဘာလ9ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းမှာနောက်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးတော့မြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာတောင်နောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်မှာမုတ်တုံနဲ့အားကောင်းရွာကနေအားလုံးကောင်းပါနဲ့အိန္ဒိယနိုင်ငံအလဲပိုင်းမှာအိန္ဒိယအလဲပိုင်းမှာမုတ်တုံလေပြင်းအားနဲ့ဆဲကဆက်လက်တည်ရှိနေပါတယ်ဘင်္ဂလားပင်လယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရှောင်းမုန်တိုင်းငယ်တစ်ခုအဖြစ်ရောက်ရှိနိုင်ပါတယ်မိုးချိန်နေဟာသတင်းနိုင်တိုင်းမုတ်ပြင်းနဲ့ကရင်ပြင်းနဲ့ခရနေပြင်းနဲ့အေရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းနဲ့ရခိုင်ပြင်းနဲ့မနီယာနှံ့ပြရှမ်းပြင်းနဲ့ကချင်ပြင်းနဲ့စကိုင်းတိုင်းအထက်ပိုင်းမှာနေရာကျကျကြံပြင်းနဲ့တိုင်းနေမှာနေရာကွက်ကြမှုရပါမယ်ရခိုင်ပြင်းနဲ့အေရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းမုတ်ပြင်းနဲ့ကရင်ပြင်းနဲ့သတင်းနိုင်တိုင်းမှာဒေသတိုင်းမိုးကြီးတဲ့အတွက်ရေပေးမြေပြိုပြီးအထူးလေးထားတင်ပါတယ်ပင်လယ်ပြင်ခြေနေကတော့မော်ဒမကွေမော်ဒရဲနိုင်ကင်မရာတက်ရှောင်းတဲ့ကန်းလွန်ပင်လယ်ပြင်မှာတခါတရံမိုးသက်လေပြင်းနေကြာရောက်ပြီးတော့လှိုင်းလွန်ကြည့်ပါမယ်မိုးသက်လေပြင်းကြာရောက်စဉ်ရေပြင်းမြေပြင်းလေပြင်းဟာအနောက်ဘက်ကနေတနင်္လာ35မိုင်ထိတိုက်ခတ်ပါမယ်ဆယ်မမပင်လယ်ပြင်မှာလေဟာတောင်နောက်တောင်ဘက်ကနေတနင်္လာကို15မိုင်ကနေ25မိုင်ခန့်ထိတိုက်ခတ်နိုင်ပြီးတော့လှိုင်းတင်တဲ့ကနေလှိုင်းကြည့်ပါမယ်ဒါအပြင်မိုးရဲဝသားဆူဆူဆန်ကလည်းမိုးကြီးရေရှမ်းသတိပေးချက်အနေနဲ့2024ခုနှစ်စက်တင်ဘာလ9ရက်နေ့နဲ့10ရက်နေ့တွေမှာတာချီလေးခရိုင်ကျိုင်းတို့ခရိုင်မိုင်းလာဒေတာပန်ဆန်ဝဒေတာလွိုင်းလင်းခရိုင်နောက်ကန်ခရိုင်မူဆဲခရိုင်လာရှိုးခရိုင်ကြောင်မဲခရိုင်ပြုံးနေခရိုင်နဲ့မိုးမိတ်မျိုးမိုးကုံမျိုးဒေတာတွေမှာမိုးများစွာရွာသွန်းနိုင်ပြီးတော့မိုးကြီးတာတောင်ပြိုတာရေကြီးရေလွှမ်းနှမြုပ်တာတွေစတဲ့အန္တရာယ်တွေရှိတယ်လို့ဆိုပါတယ်ဆက်လက်ပြီးတော့တောင်ကြားရေကြောင်းမိခင်နဲ့လာသားရွယ်ကလေးငယ်မျိုးပါတည်ဆုံတဲ့အကြောင်းဖော်ပြပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းအောင်ပန်းမြို့နယ်ထီတင်ရွာမှာတောင်ကြားချောင်းရေကြောင်းမိခင်နဲ့လာသားရွယ်ကလေးငယ်မျိုးပါတည်ဆုံခဲ့ကြောင်းသိရပါဗျ။ဖြစ်စဉ်ကတော့ဇန်နဝါရီ17ရက်နေ့ညနေ4နာရီမှာတော့အသက်24နှစ်အရွယ်မန်နန်းတော်ဆိုတဲ့အမျိုးသမီးကတော့သူ့ရဲ့ချောင်းလာရွယ်သမီးငယ်လေးနဲ့အတူတူချောင်းတစ်ခုကိုဖျက်ကိုစင်မှာရုတ်တရက်တောင်ကြားချောင်းရေကြောင်းလာကရေစီးနဲ့အတူတူမျိုးပါတည်ဆုံခဲ့ပြီးတော့မိခင်ရဲ့အလောင်းကိုဒဏ်ရာရည်နဲ့အတူရှာဖွေတွေ့ခဲ့ပေမဲ့လာသားရွယ်ကလေးငယ်ကိုတော့ဒီနေ့ချိန်ထိရှာမတွေ့သေးတဲ့အောင်ပန်းနိုင်ကိုညမှုအတင်းတောင်းဝင်ရှိသူကဆိုပါတယ်မိုးကတခြားရွာပတ်မှာကြည်တာသူတို့ရွာတော့အဲ့နေကမိုးမြွာဘူးသူဖြတ်ကူတဲ့ချောင်းကချောင်းကြောင့်ရေးစီးတာနဲ့တဲ့သူဖြတ်တဲ့အချိန်ကျမှတောင်းကြချောင်းရဲ့ရုတ်တရက်ကြည်လာတာရှာတွေ့တော့သူ့ရဲ့မျက်နှာနဲ့ဥကောက်မှာတန်ရာတွေနဲ့ကလေးကရှာတွေ့တော့မှမဟုတ်တော့ဘူးတဲတဲဖုံးနေလောက်ပြီလို့၎င်းကဆိုပါတယ်တိတေရွာကတော့အောင်ပန်းမြို့နယ်15မိုင်ခန့်ကွာဝေးပြီးတော့ဒီဖြစ်စဉ်ကြောင့်အောင်ပန်းနိုင်ကူညီမှုအသင်းကတောင်းရောက်ကူညီခဲ့ရမှာမန်နန်းတော်ဆိုသူကိုစက်တင်ဘာလ9ရက်နေ့နေ့လယ်2နာရီချိန်မှာတကြိုပေးသွားမှာဖြစ်ကြောင်းသိရပါဗျ။ဒီလိုတောင်းကြချောင်းရင်ချောင်းတည်ဆုံးမှုဖြစ်စဉ်မှာအောင်ပန်းမှာပထမဆုံးဖြစ်ပြီးတော့အများပြည်သူတွေအနေနဲ့ချောင်းဖြတ်ကူးစင်နဲ့မိုးရသေးမှာလမ်းသွားလမ်းလာအထူးပြုစိုက်ကြဖို့နဲ့အောင်ပန်းနိုင်ကူညီမှုအသင်းကအတည်ပြုတိုက်တွန်းပါတယ်။အောင်ပန်းမြို့ကတော့ကုန်စည်ပစ္စည်းတွေအဓိကရောင်းဝယ်နေတဲ့နေရာဖြစ်ပြီးဒေသအသီးသီးကကွန်ပျူတာရောင်းဝယ်သူတွေနဲ့စီကားတွေရရှိကရင်မတော်တဆထိခိုက်မှုတွေမကြာခဏဖြစ်ပွားလို့ရှိပါတယ်ရှင်။